ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်ပေးနေကြတဲ့ပရိသတ်များမင်္ဂလာပါမျိုးတို့ရေကောင်းလေဆိုကြီးဒေါက်တာဇော်မြင့်မောင်ကိုကျေးဇူးတင်ကြောင်းနဲ့တုတ်နိုင်ငံရဲ့မြန်မာနိုင်ငံပေါ်ဝင်ရောက်ဆက်ဖက်မှုအကြောင်းကိုအနည်းငယ်ပြောပြလိုပါတယ်တတော်ကစက်မင်းနဲ့ထက်ကြော်ပြီးတင်မရတဲ့အတွက်တချို့စကားလုံးလေးတွေပြောချင်တာလေးတွေရှိရခါမြန်မြန်ပြောလိုက်ရတာလေးရှိရတခါတလေစကားတွေကြားသွားတာရှိပါတယ်အယူဆောင်ဒေါက်တာဇော်မြင့်မောင်ပေါ့ဟိုတည်သွားတဲ့လူတယောက်ကိုယ်ကဘာပြီးမှစိုးဒီကောင်းဒီမှန်ဒီမှဒီဖြူဒီမဲဒီဆိုပြီးတော့ပြန်လဲပြီးတော့ခွန်းတုံးမပြန်နိုင်တဲ့လူတယောက်ရဲ့ကောင်းခြင်းဆိုးခြင်းတွေကိုပြောဆိုပွဲဖန်ဖို့ကိုတော့ကျွန်မအနေနဲ့တိတ်ပြီးတော့အားမပေးဘူးမသားတလောင်းကိုအကြောင်းပြုပြီးတော့ဟိုကြိုက်တဲ့လူကလည်းကြိုက်တယ်လေအောင်မကြိုက်တဲ့လူကလည်းမကြိုက်တယ်လေအောင်ပြည်တွေဝေဖန်မှုတွေရှုံချမှုတွေဂုံပြုချင်းမကန်းဖွင့်တာတွေကတော့မြန်မာနိုင်ငံမှာထုံးစံတစ်ခုလို့ဖြစ်နေပြီပေါ့ဆိုတော့ကျွန်မအနေနဲ့ဒေါက်တာဆောင်မြတ်မောင်ကိုကျေးဇူးတင်တယ်သူ့ကိုပုဂ္ဂိုလ်ရေးရမကြိုက်တဲ့ပိုင်းတွေရှိရရှိတဲ့နောက်ပဲမလေးရဝင်ကြီးချုပ်ဆိုပြီးတော့နိုင်ငံတော်အာဏာကိုရယူစဉ်ခါလာကအာဏာလက်ရှိအစဉ်ကာလကကျွန်မဒေါက်တာဆောင်မြတ်မောင်ကိုသူ့ရဲ့စီမံခန့်ခွဲမှုအထွေထွေနည်းစနစ်တွေမှာရုံးမှုကိုနာမည်တက်ပြီးတော့များစွာဝေဖန်ထောက်ပြခဲ့ပူပါတယ်ဝေဖန်ထောက်ပြခဲ့တဲ့အတိုင်းအတာတွေလည်းအများကြီးရှိရသို့တော့လက်ရှိအချိန်မှာတော့တည်ပြီးသားလူတယောက်ကိုဟိုကိုယ့်ကိုဘာမှပြန်မလုပ်နိုင်တော့တဲ့အချိန်မှာနေသေးဘူးကျိုးတို့ရိုက်ပြီးတော့သူရဲ့ကောင်းဘက်ခံတာမျိုးတွေကိုကျွန်မကိုယ်နိုင်ကအားမပေးဘူးအားမကြောက်ဘူးဒေါက်တာဆောင်မြောင်ကိုမကြိုက်ရှင်ထဲမှာတီးမှတ်ထားတဲ့အကြောင်းအရာနှစ်ခုရှိတယ်။တစ်ခုကပါလဲဆိုတော့ကျွန်တော်တို့ဆရာတော်ဝိဒါတူမြေတိုက်ဥဆောင်ဆရာတော်ပေါ့နော်ဆရာတော်ဝိဒါတူရဲ့မွေးနေ့မှာဆရာတော်ဖျားတက်စီကျမစီတောင်းကျွန်တော်တို့ကစူပေါင်းလို့ကုသိုလ်ဒါနပေါ့နော်ဒါနပြုခြင်းအားဖြင့်ကျွန်တော်တို့ရန်ကုန်နဲ့မင်းလေးမှာသေတူတံပွဲလုပ်ပါတယ်အဲ့ဒီနေ့ကမေတီလာမလေးလုပ်ကြပါတယ်အဲ့ဒီမှာအနေရဝင်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကသွေးလူတန်းပွဲကိုပိတ်ပင်ခဲ့တယ်။ဆေးရုံမှာလိုအပ်နေတဲ့ရောဂါဝင်နာတဲ့တွေအတွက်လိုအပ်နေတဲ့သွေးကိုကျမတို့မြို့သားကြီးတချို့လှူရှားတူတွေကအလူး200ကျော်သွေးလူကိုမန္တလေးဆေးရုံကြီးမှာစီစဉ်တာကိုမန္တလေးတိုင်းဝင်ကြီးချုပ်ဆိုတဲ့အာဏာကိုအလွဲသုံးစားလုပ်ပြီးတော့သွေးလူတန်းပွဲကိုပိတ်ပင်ခဲ့တယ်ခွင့်မပြုပေးခဲ့ဘူး။အဲ့ဒါကြောင့်မို့လဲပဲသူ့ရဲ့အကုတုကံကသူ့ဘဝကိုလက်ငင်းအကျိုးပေးတာဝစ်ဆိုတာနောက်ဘဝကိုမကူပဲနဲ့လက်ရှိဘဝမှာပြန်သွေးကင်ဆာနဲ့ပေးသွားတယ်အဲ့ဒီတစ်ချက်နောက်တစ်ချက်ကျတော့အကြောင်းနေမှာဇာတိမှန်သချင်းမဆိုးတဲ့တော့ဘူးဆိုတဲ့အကြောင်းညာပေါ့နော်ဇာတိမှန်မှမရှိရင်တော့ကျုံဖြစ်ဖို့ပဲကြံတော့တယ်ဒါဟာတိတ်ကိုရိုးရှင်းတဲ့အကြောင်းညာဒီလိုမျိုးကိစ္စတွေဒါဟာရင်ထဲမှာအလွယ်ကူသောအယူရှင်းဆုံးနေဆက်ဆုံးလူကိစ္စတို့ခုရိုးရိုးရှင်းရှင်းကိုပြောပြခြင်းဖြစ်တယ်ဒီလိုကိစ္စတွေအကြောင်းဒီအမေရိကန်ဝန်ကြီးချုပ်ဟောင်းဒေါက်တာဇော်မြတ်မောင်ကိုကျွန်တော်တို့ပုဂ္ဂိုလ်ကြီးရောနိုင်ငံရေးရောမကြိုက်တာတွေမုန်တိတာတွေရှိရဲ့သို့တော့ကျွန်တော်တို့ကိုကျေးဇူးတင်တယ်ဘာလို့ကျေးဇူးတင်တာလဲဆိုတော့ तू အသက်ထက်တဲ့နေမှာ तू အာသူပါချတဲ့နေမှာ तू အသက်ခွန်သုံးကိုကျွန်မချဲထိုးတာပေါက်သွားလို့တသက်လုံးကအကောင်းဆုံးမပေးခဲ့တာနောက်ဆုံးတေခါနေ့အသက်ထက်တဲ့အချိန်မှာတော့ကျွန်မတို့အကောင်းဆုံးပေးရဲ့ဆိုတော့ကျွန်မရဲ့အတိတယောက်က तू ကနှလုံးထိုးတာနှလုံးသုံးလုံးထိုးတာ तू ကအဝါသနာပါတယ်အဝါသနာပါတော့ဒီကနေ့ထိုးတင်တယ်ဆိုပြီးတော့ तू ကနှစ်ပေါင်းမိုးထိုးတာဟောတမရတော့နှစ်ပေါင်းမိုးထိုးတာပဲလေငါ2000မိုးထိုးလို့ဘာမှမဖြစ်ဘူးဆိုပြီးတော့ကျွန်မ2000မိုးထိုးလိုက်တာနှလုံးထီ2ထီ2000မိုးပေါက်ပါတယ်လို့ဒါကြောင့်မို့ကျွန်မကျေးဇူးတင်တယ်လို့ပြောရပါရှင်နောက်တစ်ခုကအဲ့ဒီရေမပြင်းတွေဝင်ရောက်ဆက်ဖတ်မှုပေါ့နော်ဒီနေ့အဲ့ဒီကောင်းစင်နဲ့ဒီပြည်ပြည်မှာနိုင်ငံရေးလေးလာသုံးသက်သူဆိုပြီးတော့ကိုကိုကိုအမည်ပေးထားတဲ့ဦးတန်းစိုးနိုင်ကသုံးသက်သွားတာတွေ့ရတယ်။တရုတ်ကမြန်မာနိုင်ငံပြည်တွင်းရေးမှာပေါ်ပေါ်ထင်ထင်ဝင်ရောက်ဆက်ဖတ်တဲ့အတွက်အနောက်အုပ်စုတွေကလည်းမြန်မာပြည်တွင်းရေးမှာဝင်ရောက်ဆက်ဖတ်တော့မယ်။ဒါဟာလည်းနောက်ဆုံးဒီဝါနဲ့ဆွေးနွေးပွဲပေါ့နော်တရုတ်ကိုလည်းနဝနဲ့ဆွေးနွေးပွဲကိုမူတည်ပြီးတော့ပြောဆိုခြင်းဖြစ်တယ်။ဒါကဘာကိုပြောလဲဆိုလို့ရှိရင်ဝင်ရောက်ဆက်ဖတ်တာလားသဘောထားအမြင်ကိုပြောဆိုတာလားမတူပါဘူး။ထပ်ပြီးပြောမယ်ဝင်ရောက်ဆုတ်ဖတ်တာနဲ့သဘောထားအမြင်ကိုပြောဆိုတာမတူဘူး။ဒါအပြင်ကျမတို့ပထမဆုံးရှင်မှာကုမင်းဆွေးနွေးပွဲတို့ဘာလို့လုပ်ခဲ့လဲ။ဒါတွေကယူနန်ပြည်နဲ့အစိုးရနေကယူနန်ပြည်နဲ့အစိုးရအဖွဲ့ကကမကထလုပ်ပြီးတော့ကျင်းပတဲ့ဆွေးနွေးပွဲဖြစ်တယ်။တရုတ်ပြည်နော်ပြည်မာကြီးကနေပြီးတော့ဘူကွန်မြူနတီပါတီကနေပြီးတော့အစိုးရကနေပြီးတော့ဦးစည်းဦးဆောင်လုပ်တဲ့ဆွေးနွေးပွဲမဟုတ်ဘူး။ဒီနေရာမှာဥမာဥတန်းဆိုးနိုင်နိုင်ငံရေးလှုပ်လှက်သုံးသက်တယ်ကျွန်တော်ကတော့ဒီလိုထင်ပါတယ်ကျွန်တော်ကတော့ဒီလိုဖြစ်စေချင်ပါတယ်ကျွန်တော်ကတော့ဒီလိုဖြစ်ပါတယ်ဆိုပြီးတော့သူ့ရဲ့အမြင်သူ့ရဲ့သဘောထားသူ့ရဲ့ခံစားချက်ကိုသူ့မှာထုတ်ပေါ်ပြောဆိုပိုင်ဝင်ရှိတယ်လို့တရုတ်နိုင်ငံကြီးလည်းပဲသူ့ရဲ့နိုင်ငံရေးဆန္ဒသူ့ရဲ့ဖြစ်တည်မှုကိုဝင်ရောက်ပြောဆိုခွင့်ရှိရယ်ထုတ်ပြခွင့်ရှိရယ်ချပြခွင့်ရှိရယ်ဒါဟာပြည်တွင်းကိုတိုက်ရိုက်ဝင်ရောက်ဆော့ဖက်တယ်လို့မဆိုလိုဘူးဒါဟာတရုတ်နိုင်ငံကသူ့ရဲ့နိုင်ငံရေးအရခံကြနိုင်ငံရေးသဘောထားကိုထုတ်ပေါ်ပြောဆိုခြင်းဖြစ်တယ်ဒါဆိုလို့ရှိရင်အဒီမြောက်ပိုင်းလက်နက်ကိုင်တွေနောက်မှာတရုတ်မရှိဘူးလားရှိရဲ့အားလုံးမသိဘူးလားသိရဲ့ဒါဆိုရင်လက်ရှိ KNU K3C UNG တို့နောက်မှာရောလက်မိတ်အနေနဲ့အမေရိကန်မရှိဘူးလားရှိပါတယ်အနောက်အုပ်စုမရှိဘူးလားရှိပါတယ်ဒါကဘာလို့ပြလဲဆိုရင်ကျမတို့မြန်မာနိုင်ငံသားတွေမညီညွတ်တဲ့အတွက်အနောက်အုပ်စုပါဝင်အင်ဒီဂျင်တရုတ်နိုင်ငံနဲ့နိုင်ငံတကာကကျမတို့ပြည်တွင်းရေးကိုလိုးတလို့အသုံးချပြီးတော့ဝင်ရောက်စုမှုခြေလှယ်နေခြင်းဖြစ်တယ်ကျမတို့ပြည်တွင်းနိုင်ငံသားချင်းချင်းအိမ်ကျချင်းအိုမန်တုတ်ပြီးတော့ခုတ်ခိုင်းနေခြင်းဖြစ်တယ်ဒီသဘောတရားကိုကောက်စွာနားလည်မယ်ဆိုရင်ဟိုလူကိုပြစ်တင်ဒီလူကိုပြစ်တင်နေမဲ့အစားသူများတကာရဲ့အသုံးချခံဘဝမှာနှစ်ဖားကြိုးထိုးခံနေရတဲ့ကိုယ့်အဖြစ်ကို
ก็บอกว่ากูนายบีเอกูตายบีอนาคตกูจะมาดูกันไปบุรุษไปแต่เสียใจมากเลยที่เดี๋ยวไปดูยี่หัวสุพรรณบุรีเนาะไอ้เช่นมาดูเช่นดีเดี๋ยวเรื่องนี้ไปตัดบีเบี้ยวสุราชีเอกูเลยชีสุราชีว่ารู้เอามาดีเนี่ยไปตัดบีเบี้ยวสุราชีเอแต่เสียมาดูเช่นดีบ่มาเลยได้บ่ได้เปลี่ยนแทนนี่ทุ่งสนาดกูว่าดีบ่มาแต่ละคนนั่นล่ะเราหนีบ้าบ้าได้บ่มาไม่ใช่เป็นเนี่ยที่เนี่ยอีเจนี่อาการนี่บีอ่ะกูเลยชี อายุเดียร์ที่ได้เว้ยได้เว้ยได้ทำเด็ดได้มาเราการนี้ไปดูเลยที่เย่เท่มาผมมาลงยาชีวิตอ่ะกูเลยชีอายุเดียร์ที่ได้เว้ยได้ทำเด็ดได้มาเราการนี้ไปดูเลยที่เย่เท่มาผมมาลงยาชีวิตอ่ะกูเลยชีอายุเดียร์ที่ได้เว้ยได้ทำเด็ดได้มาเราการนี้ไปดูเลยที่เย่เท่มาผมมาลงยาชีวิตอ่ะกูเลยชีอายุเดียร์ที่ได้เว้ยได้ทำเด็ดได้มาเราการนี้ไปดูเลยที่เย่เท่มาผมมาลงยาชีวิตอ่ะกูเลยชีอายุเดียร์ที่ได้เว้ยได้ทำเด็ดได้มาเราการนี้ไปดูเลยที่
ตอนนี้ก็ตีบอกูจะแพ้เนมีสิยี่ช่างพี่ดีแต่ใครจะพี่เด้ ตองค้ามาได้บ่วันนี้เด้ตํารวจตามะอารมณ์กูเลยจํารวจตํารวจชื่อแม่นูดูเตี่ยวนี่เนี่ยเอ็มเดมังคงอยู่ลีซ่าไม่ไปเลยตองค้าได้บ่วันนี้ส่งเบียดตะคู่กูเลยชื่อนราจอนรานี้บ่าจ๋าเลยที่ตองค้าได้บ่วันมายันตูก็จ้างพัดตมาริกาอินอาอารมณ์ชื่อเนี่ยชื่อตมะอินอาริกูเลยชื่อดีโบเนี่ยตองค้ามาซุรุชื่อกูแก่นี่ก็ตองบลองอยู่นี่พังไว้พี่รอกูได้ไปนี่ล่ะชื่อดูแชนเตอร์เอสบีบีก็เลยแล้วเนี่ยแค่นี้เท่าไปนี่ล่ะชื่อเอ๊
down can go, jump at the Maria Majari, Dreti Bogu, Jan Biabi and Dita, suing. Jamaru, the Kadili ma, sit, die dog, wood. Puha Gamu, Louis, as a Katakushi. Down can my god, I wear my sign and egg. No, Jamaru, tell me that zooming, Mikuri, Alongu, Pilo Yago, Jordan, Fibian Tabi, Pitted, right? Tamro, Daddy, delay pay. Show you chong chong, yea, the yea, the yea, the most red diamond, tie Kailu, Yajan Pitted. She is a machine, tomorrow. I can't see any machine solution. Now, the Sangama, Hajonoga down be to round me. Dying that Queen Yimahopu, Dan to Queen Yimahopu, Lunle Yu, Tutana. Down be to round Miss Raga, Dita Nine, Mubia Nine at a coup, Dita Bo, Janjan Pede, Lamen around the Sangaguna, Hajonoga, Pidu Sedan Gaume, Pidu Sedan Gaume, you got well, Melu, Solution, take Benetu, Pidu Sedan Gaube, or down be to town Miss Red, Jampa the Madiga, Leshima, or down can Martin, they will win me. เอ้อล่ะปกติสิเตียဖြစ်တယ်ဘာကြောင့်လဲလာမယ့်နောက်20 Sit tight at Kama, sit tiny in a Nanga democracy, Lulu Mayatalube. Nanga democracy is where sit tiny in a pose on Mumayau. Name China down there to it. Let you down belong, sit tiny in a Nanga democracy, you go lonely at red. Duruha, name China down over Roma, Mason Nigel Pede. So Lojanaga, tomorrow your man, I and Daddy, some map one of the see ye petty nidri, Camaro Lojanid and Nanga, a ye democracy ye ha, we go on your man. Mulu, now tap a nasal, say a A good day now necessarily, now Nessanga Peter Dread, now tap now, don't say Lee, don't sing a now say any charity. Jamaru Camaro Lujan, down down in a democracy in a week one in my pity. See ye pandy need to be nine and yet in Saulu, Majadalu. See ye pandy needing any be your democracy ye will lower Majanai Mabu. Democracy ye Lujan, see ye will shed them my yame. So Lujanaga, see ye in a nine and ye see in a democracy ye sura, me piany lobe, and knees on my rushing needed. Two dog per doma so mega, must den I move, so mamma to me nine busura, tomorrow be to rega. A mega democracy will Lujan a solution. See ye in a nine and ye democracy ye will your chalo mea busura, the Boba Pulubai.